အားလုံးပဲမင်္ဂလာပါခင်ဗျာ MM Logic Gallery ကနေပြန်လဲကြိုဆိုလိုက်ပါတယ်။ဒါဆိုရင်အရင်ဗီဒီယိုထိဆိုရင်ကျွန်တော်တို့ pointer ရဲ့ basic သဘောတရားလေးတွေကိုနားလည်ပြီးပြီဆိုတော့ကြတော့ဒီဗီဒီယိုမှာဆိုရင်ကျွန်တော်တို့ queue structure ကိုမတက်ခင်မှာပေါ့ကျွန်တော်တို့ pass by pointer ပေါ့ function မှာဆိုရင် pointer နဲ့ဘယ်လို pass လုပ်ရမလဲဆိုတာကိုဆက်လက်ပြီးတော့ discuss လုပ်သွားမယ်။ဒါဆိုရင်ဘယ်လို pass လုပ်ရမလဲဆိုတော့ကြတော့ကျွန်တော်တို့ pass by reference ကိုသုံးခဲ့လေ pass by reference နဲ့ sin to ရိုးမလေးပဲဒီ pass by pointer ဆိုတာလေ pass by reference နဲ့ sin to ပဲ။ဒါဆိုရင်ကျွန်တော်ကအရင်ဆုံးဒီနေရာမှာvoid void swap ဆိုပြီးတော့ကြာတော့မှာဒီနေရာမှာ x integer ပြီးကြရင် integer ပြီးကြရင် ampersand ပြီးကြရင် integer ampersand ဆိုပြီးကျွန်တော်ရေးလိုက်မယ်เนาะဒါဆိုရင်သူက address နဲ့ဖတ်မယ်ကဲဆိုပါစို့ integer x, y ပြီးကြရင် cn ဆိုပြီးတော့ကြာတော့မှာကျွန်တော်က x နဲ့ y ကို import တောင်းမယ် import တောင်းပြီး swap ဆိုပြီးတော့ကြာတော့မှာ x နဲ့ y ကို parameter အနေနဲ့ပို့လိုက်မယ်ပို့ပြီးတော့ကြာတော့မှာ cout cout ဆိုပြီးတော့ကြာတော့မှာ x ပြီးကြရင် endl y ဆိုပြီးကျွန်တော်အောက်ထုတ်မယ်။ဒါဆိုရင်ဒီထဲမှာ void ဆိုတဲ့ function ထဲမှာ void void swap ဆိုတဲ့ function ထဲမှာကျွန်တော်က integer ampersand a ဆိုပါစို့ပြီးကြရင် integer ampersand b ဆိုပါစို့ဒါဆိုရင် b နဲ့လက်ခံမယ်။လက်ခံပြီး integer temp temp equals to a equals to b equals to temp ဆိုရင်ကျွန်တော်တို့လိုက်မယ် return ပြန်ကြည့်ရမလို့သူက output ထုတ်ပြလိုက်မယ်ဒါဆိုရင်ဒါလေးကိုကျွန်တော် run ပြမယ်ဆိုရင်ဒါ pass my reference ပေါ့နော်ဒီဟာနဲ့ပတ်သက်ပြီးတော့ကျွန်တော်တို့အရင်တော့ဗီဒီယိုလုပ်ထားတဲ့အဲ့ဒီဗီဒီယိုမှာသွားပြီးတော့ကြည့်နိုင်ပါတယ်ပေါ့နော် pass my reference ဆိုတာဘာလို့လဲဆိုတော့7 6ဒါဆိုရင်6 7ဆိုပြီးသူက output ထုတ်ပြတယ်ဒါဆိုရင်အရင်တော့7က first number 6က second number ကျွန်တော်တို့က swap လုပ်လိုက်တဲ့နောက်ပိုင်းမှာကျတော့6က first number ဖြစ်သွားတယ်7က second number ဖြစ်သွားတယ်ဒါဆိုရင်ဒါ pass my reference နည်းကိုသုံးထားတာ pass my pointer မှာကျတော့ဗာလဲဆိုတော့သူ့မှာ syntax လေးပဲကွဲသွားတယ် syntax လေးပဲကွဲသွားတာဆိုတာဒီကျွန်တော်တို့က pass by reference မှာဆိုရင်ကျတော့ပေးလိုက်တဲ့ parameter ဒီပို့လိုက်တဲ့အချိန် function call ခေါ်တဲ့အချိန်ကျတော့ကျွန်တော်တို့က value နဲ့ပို့တယ် value နဲ့ call ခေါ်တယ်ဒါဆိုရင် parameter ဒီဗာလဲ value တွေဒီတော့ parameter ထည့်ထားတဲ့ value တွေ x ဆိုတဲ့ value y ဆိုတဲ့ value ကိုကျွန်တော်တို့ကပို့လိုက်တယ်လက်ခံတဲ့အချိန် address နဲ့လက်ခံတဲ့ ampersand လေးနဲ့နော်လက်ခံတဲ့အချိန်မှာလက်ခံလဲ ampersand လေးနဲ့လက်ခံတဲ့ address နဲ့လက်ခံတယ်ဒါဆိုရင်ဒါက pass my reference pass my pointer မှာစတော့တဲ့ပေးလွတ်လိုက်တဲ့အချိန်ကျရင် function ကို call ခေါ်တဲ့အချိန်ကျရင် address နဲ့ call ခေါ်ရတယ်ဒါဆိုရင် function ကို call ခေါ်တဲ့အချိန်ကျရင်ပို့လိုက်တဲ့အချိန် address နဲ့ပို့ရတယ်လက်ခံတဲ့အချိန်ဘာနဲ့လက်ခံရလဲဆိုတော့ pointer နဲ့လက်ခံရတယ်ဒါကြောင့်မလို့ ampersand ရဲ့နေရာမှာ pointer လို့ပြင်လိုက်ရမယ် pointer နော်ဒါဆိုရင်ဒါကဘာလဲဆိုတော့ကျွန်တော်တို့က pass my value pass my reference pass my pointer ၃ခုရှိတာပေါ့ pass my value မှာဆိုရင်ဒါဆိုရင်ကတော့ပို့လိုက်ရင်လည်း value နဲ့ပဲပို့တယ်လက်ခံရင်လည်း value နဲ့ပဲလက်ခံတယ် pass by address မှာ pass my reference မှာကျွန်တော်တို့ကပို့လိုက်ရင် value နဲ့ပို့တယ်လက်ခံရင် address နဲ့လက်ခံတယ် ampersand နဲ့လက်ခံတယ်အခုကျတော့ pass by pointer မှာကျွန်တော်တို့ကပို့ရင် address နဲ့ပို့တယ်လက်ခံရင် pointer နဲ့လက်ခံတယ်တဲ့ဒါ pass my pointer လေးပေါ့ဒါဆိုရင်ဒါလေးကိုကျွန်တော် run ကြည့်မယ်ဆိုရင်မ run ခင်မှာကျွန်တော်ဒီမှာ cout swapin swapping ဆိုပြီးတော့ကြာတော့မှကြာရင်ဒီနားမှာ endl လွတ်လိုက်မယ်ဒါဆိုရင်ဒါလေးကိုကျွန်တော် run ကြည့်မယ်ဆိုရင် error လေးပေါ်နေလိမ့်မယ်ဘာလို့ error ပေါ်နေမှာလဲဆိုတော့ကျွန်တော်တို့က temp ဆိုတာဒီ integer type a ဆိုတာဒီ pointer address ကို store လုပ်ထားတယ်ဒါဆိုရင်ကျွန်တော်တို့ integer ထဲမှာ pointer ကိုသွားပြီး assign လုပ်လို့မရဘူးမရတော့ကြတော့ကျွန်တော်တို့ကဘာလို့ပေးရမလဲဆိုတော့ကြတော့ temp ဆိုတဲ့ဒီအခန်းထဲမှာ temp ထဲမှာကျွန်တော်တို့က a ဆိုတဲ့ pointer က point ထောက်ထားတဲ့နော် value ကိုကျွန်တော်တို့ကထည့်ပေးမယ်ဒါကြောင့်မို့ star လေးတွေကျွန်တော်တို့ကထည့်ပေးမယ်ဒီ a ဆိုတဲ့ pointer address မှာ store လုပ်ထားတဲ့address ကို तू က point ထောက်ထားတဲ့ value ကိုပေါ့ point ထောက်ထားတဲ့ value ကို तू က assign လုပ်ပေးရမယ်တဲ့ဒါဆိုရင် a ဆိုတဲ့ address ထဲမှာကျွန်တော်တို့ဘာလို့ထည့်မှာလဲဆိုတော့ b ဆိုတဲ့ address ထဲမှာရှိတဲ့ value ကို assign လုပ်မယ်ပြီးကျရင် b ဆိုတဲ့ဒီ point ထောက်ထားတဲ့နေရာမှာကျတော့ temp ကိုမှကျွန်တော်တို့ထည့်လိုက်မယ်ဒါဆိုရင် a ရဲ့ value ပေါ့ဒါဆိုရင် a ရဲ့ value ကို a ရဲ့ address မှာရှိတဲ့ value ကို temp ထဲထည့်မယ် b ရဲ့ address ထဲမှာရှိတဲ့ value ကို a အခန်းထဲမှာထည့်မယ်ပြီးကျရင် temp ဆိုတဲ့ဒီ value ကိုကျတော့ b အခန်းထဲမှာထည့်လိုက်တယ်တဲ့ဒါကကျွန်တော်တို့ pointer ဆိုတော့ဒီ pointer လေးကိုကျွန်တော်တို့နည်းနည်းသတိထားအောင်ပေါ့ဒါဆိုရင်ဒါလေးကိုကျွန်တော် run ကြည့်မယ်ဆိုရင်5 6ဆိုရင် after swapping 6 5ပေါ့ဒါဆိုရင်5 6ကို swap လုပ်လိုက်တော့6နဲ့5ဖြစ်သွားတယ်တဲ့ဒါဆိုရင်ဒါ pass my pointer ပေါ့ဒါဆိုရင်ဒါ pass my pointer လေးကိုနားလည်ပြီးတော့ကျွန်တော်ညွှန်လင်းပါတယ်နောက်ထပ်ဗီဒီယိုမှာဆိုရင်တော့ကျွန်တော်တို့ queueness text structure အတွက်အရေးကြီးတဲ့dynamic memory allocation ကိုဆက်လက်ပြီးတော့ discuss လုပ်သွားမှာဖြစ်တဲ့အတွက်ကြောင့်မလို့အားလုံးပဲဆက်လက်ကြည့်ရှုပေးဖို့အတွက်တိုက်တွန်းပါတယ်ပြီးတော့ဒီ playlist နဲ့ပတ်သက်ပြီးတော့သိစရာမေးမြန်းစရာလေးရှိရင် comment box မှာလာပြီးတော့မေးမြန်းနိုင်ပါတယ် CWS နဲ့ပတ်သက်ပြီးတော့ exciting topics လေးတွေ logic လေးတွေကိုနောက်ထပ်လာမယ့်ဗီဒီယိုတွေမှာလည်းဆက်လက်ပြီးတော့ discuss လုပ်သွားမှာဖြစ်တဲ့အတွက်စင်စမ်းမပြတ်ကြည့်ရှုပေးဖို့အတွက်အားလုံးကိုတိုက်တွန်းပါတယ်အားလုံးပဲကျေးဇူးတင်ပါတယ်